တန်းပြည်နယ်တပ်မှနဲ့စစ်ဒေသနန်းဆန်မြို့နယ်တန်းလူမျိုးဒေသတနေရမှာပလောင်ပြည်နယ်လူမျိုးရေးတပ်ဦး PSLF TNLA အုပ်ချုပ်ရေးဌာနမှအပတ်စဉ်နှင့်အထွေထွေစီမံအုပ်ချုပ်ရေးအကြောင်းဖွင့်လှစ်ခဲ့ပါတယ်။ဒီအုပ်ချုပ်ရေးတည်နှံကြောင်းကိုတန်းလူမျိုးနယ်မြေတစ်ခုမှာဖေဖော်ဝါရီလ9ရက်နေ့မနက်9နာရီမှမွန်းလွယ်12နာရီအထိကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီတည်နှံဖွင့်ပွဲကို PSLF TNLA အထွေထွေအတွင်းရေးမှူးဘုံမှုချုပ်တာဘုံကျော်တော်ဖက်အတွင်းရင်မှုတဲ့ဗိုလ်မှူးကြီးတောင်တမောင်ဗဟုအုပ်ချုပ်ရေးဌာနမှူးဗိုလ်မှူးကြီးတာကူကြားနဲ့ဒုဗိုလ်မှူးကြီးတောင်ညမြင့်တို့တက်ရောက်ခဲ့ပြီးတက်ရောက်လာတဲ့အုပ်ချုပ်ရေးတင်နန်းကျောင်းကတင်နန်းသားတွေကိုတက်ရောက်အမှာစကားပြောကြားခဲ့ပါတယ်။တင်နန်းကာလနှစ်နှစ်ကျော်ကြာမြင့်မှာဖြစ်ပြီးတော့အင်္ဂလိပ်စာတအားယုံသုံးစာကွန်ပျူတာနိုင်ငံရေးကိုခံပညာနိုင်ငံတကာအခွင့်အရေးဥပဒေဘာသာရပ်နဲ့ခေါင်းဆောင်မှုပညာရပ်တွေအပြင်အခြားဘာသာရပ်60ကျော်တင်ကြားပေးသွားမှာဖြစ်ပြီးထိုတင်နန်းမှာတင်နန်းသား58ဦးတက်ရောက်มาဖြစ်ပါတယ်။ထိုတင်နန်းဖွင့်လင်းရတဲ့ရည်ရွယ်ချက်ကနိုင်ငံတကာအုပ်ချုပ်ရေးလမ်းစဉ်နဲ့အညီစနစ်တကျအုပ်ချုပ်နိုင်ဖို့အနာဂတ်မျိုးဆက်သစ်ခေါင်းဆောင်တွေမုတ်ထုတ်ဖို့နဲ့အုပ်ချုပ်ရေးတရားဥပဒေစုမှုရေးစတဲ့ပညာရေးမြင့်တင်ဖို့အတွက်အဓိကထားဖွင့်လှစ်တာဖြစ်ပါတယ်။2018-2019ခုနှစ်ကလည်းအုပ်ချုပ်ရေးဌာနမှာအပတ်စဉ်တက်အထွေထွေစီမံအုပ်ချုပ်ရေးတင်နန်းကိုဖွင့်လှစ်နိုင်ခဲ့ပြီးတော့တင်နန်းသား54ဦးကိုမွေးထုတ်နိုင်ခဲ့ပါတယ်။တောင်တမ်းမှာတော့တမဟာလေးစစ်ဒေသတေပေါ်မြို့မှာရက်ကွက်တိုင်းနေအိမ်တွေကိုအန်စင်းစစ်အကြောင်းပြပြီး CDM ပြုတ်လုတဲ့အိမ်တွေကိုအဓိကထားလိုက်လံစစ်ဆေးနေပါတယ်။ဖေဖော်ဝါရီ1ရက်နေ့ကစတင်စစ်ဆေးခဲ့ပြီးတော့မြန်မာစစ်တပ်လာဝကဦးစီးမှုထွေအုပ်နဲ့ရဲတွေပူးပေါင်းပြီးတော့ CDM ပြုတ်လုတဲ့အိမ်တွေကိုဝင်ရောက်စစ်ဆေးနေတယ်လို့သိရပါတယ်။အမည်မဖော်လိုတဲ့ဒေသခံတဦးကရက်ကွက်တိုင်းကိုစစ်တယ်အိမ်တိုင်းစေးတော့မစစ်ဘူးအဓိက CDM ပြုတ်လုတဲ့အိမ်တွေနာမည်ပေါက်တဲ့အိမ်တွေကိုအဓိကထားပြီးတော့မှစစ်တယ်လို့ဆိုပါတယ်လူမရှိတဲ့အိမ်တွေကိုချင်းချောက်တာတွေရှိနေပြီးတော့ဒေသခံတချို့ကလည်းဒီအပေါ်မှာစိုးရိမ်နေကြပါတယ်စစ်တယ်တချို့အိမ်ကလူမရှိဘူးလူငယ်တွေကလောက်ကင်မြဝရီဘက်မှာအလုပ်သွားလုပ်နေကြတယ်အဲ့ဒီအိမ်တွေဆိုရင်နောက်တစ်ချိန်လာစစ်လို့မရှိရင်ဒီအိမ်တွေကိုချိတ်ပိတ်ပစ်မယ်လို့ချင်းချောက်ခဲ့တာတွေရှိနေပါတယ်ပြီးခဲ့တဲ့ဇန်နဝါရီလကလည်းတေပေါ်မြို့ပေါ်က CDM ပြုတ်လို့တဲ့ပညာရေးဝန်ထမ်း၄ဦးနဲ့အယက်သား9ဦးကိုလည်းဖမ်းဆီးထိန်းသိမ်းထားဆဲပဲဖြစ်ပါတယ်တန်းတမရတမတ်စစ်တေတာမူဆယ်မြို့မှာရွှေလီမြစ်အတွင်းရင်းနှစ်တေဆုံးသွားတဲ့အမျိုးသားနဲ့ဒက်လိုက်ပြီးတေဆုံးနေတဲ့အမျိုးသားအလောင်းနှလောင်းတွေ့ရှိခဲ့ပါတယ်။ဖေဖော်ဝါရီလ6ရက်နဲ့9ရက်နေ့မှာအမျိုးသား2ဦးတေဆုံးနေတာကိုပဲဝင့်ကျင်ကတွေ့ရှိခဲ့တာကြောင့်နှလုံးလှပရာဟိတလူမှုကူညီရေးအသင်းကိုဆက်သွယ်အကြောင်းကြားပြီးစေယုံကိုပို့ဆောင်ခဲ့ရပါတယ်။တေဆုံးသွားသူတွေကတော့အသက်24နှစ်နဲ့အသက်30ဝန်းကျင်ရှိတဲ့အမျိုးသား2ဦးပဲဖြစ်ပါတယ်။ဒေသခံတဦးကတယောက်ကတော့ရေစင်ကိုရင်ရင်နဲ့တည်ဆုံသွားတာနောက်တယောက်ကတော့ဒက်ကျိုးခိုးတာသူကတော့ဒက်လိုက်တည်ဆုံသွားခဲ့တယ်လို့ဆိုပါတယ်မူဆယ်မြို့နယ်မှာပိုင်ရှင်မိုက်အလောင်းနဲ့မူရစ်ဆေးဝါးကြောင့်တည်ဆုံနေတဲ့အလောင်းတွေမကြာခဏဆိုသလိုတွေ့ရှိနေရပါတယ်တောင်ပြည်နယ်တမငါစစ်ဒေသကိုခိုင်မြို့နယ်ကောင်းခါမန်ပြင်းအုပ်စုမန်လွယ်ကျေးရွာပန်နိုင်ကျေးရွာကောင်းခါကျေးရွာနဲ့မန်ပြင်းကျေးရွာဒေသခံတွေနဲ့ဖျက်ဆော်ဝက် TNOA မြို့နယ်အုပ်ချုပ်ရေးဌာနတာဝန်ရှိသူတွေတွားရောက်တွေ့ဆုံဆွေးနွေးခဲ့ပါတယ်ဖေဖော်ဝါရီလ9ရက်နံနက်9နာရီမှညနေ3နာရီအထိတွေ့ဆုံဆွေးနွေးခဲ့ပြီးတော့ဖျက်ဆော်ဝက် TNOA အုပ်ချုပ်ရေးဌာနမှတာဝန်ရှိသူတွေနဲ့ကျေးရွာ9ရွာရှိဒေသခံစုစုပေါင်းလူဦးရေ50ကျော်တက်ရောက်ခဲ့ပါတယ်ထိုဆွေးနွေးပွဲမှာရဲရွာအေးချမ်းသာယာရေးတရားဥပဒေစိုးမိုးရေးဒေတာဖွံ့ဖြိုးရေးနဲ့မူရစေဝါရော့ကြရေးစတဲ့အကြောင်းအရာတွေကိုဆွေးနွေးခဲ့ပါတယ်။အဆိုပါကောင်းခါမြန်ပြင်းအုပ်စုအနီးတစ်ဝိုက်မှာမြန်မာစစ်တပ်စခန်းရှိနေတာကြောင့် PSLF TNLA အုပ်ချုပ်ရေးဌာနအဖွဲ့မှအချင်းချင်းဝင်ရောက်ဆွေးနွေးခဲ့ပေမယ့်အဆင်မပြေခဲ့ပါဘူး။ဒါ့အပြင်မူရစေဝါရောင်းဝယ်သုံးစွဲသူပေါများတဲ့ဒေတာတစ်ခုဖြစ်တဲ့အလျောက်မူရစေဝါသုံးစွဲသူတွေဟာအသက်မပြည့်သေးတဲ့လူငယ်တွေနဲ့အမျိုးသမီးများပါမူရစေဝါသုံးစွဲနေကြပါတယ်။တန်တမရတမတ်စစ်ဒေတာမူဆယ်မြို့နယ်မဝအုပ်စုတော်ဆိုင်ကျေးရွာမှာအမျိုးသား3ဦးမောင်းနှင်လာတဲ့မြောင်းဖော်ရင်တိမ်မောက်ရံမှာတဦးတေဆုံးပြီးတဦးဒဏ်ရာရရှိခဲ့ပါတယ်ဖေဖော်ဝါရီလ9ရက်နေ့ည7နာရီခွဲအချိန်မှာကြံခင်းမှာမြောင်းဖော်ပြီးအပြန်ဥရွှေလမောင်းနှင်လာတဲ့ရင်မှာတော်ဆိုင်ရွာရဲ့ရွာအတက်လန်ခွေမှာတိမ်မောက်ခဲ့တာဖြစ်ပြီးတော့ပြုတ်ကျသွားတဲ့ဥအိုက်ခရုကိုတက်ကျိတ်မိရမှာထိုနေရာမှာပဲတေဆုံးသွားခဲ့ပါတယ်ဥရှိလာကတော့ခြေထောက်ဒူး
အယုကွဲတန်ရာရရှိခဲ့ပြီးတော့မူဆေဆေးရုံမှာစေဝါကုသနေရပါတယ်။